မင်္ဂလာပါခင်ဗျာကျွန်တော်မြတ်ပုံနဲ့တော်ပေးတဲ့ဆရာရန်နိုင်ထွန်းရန်ကုန်မြို့တော်မှာဆရာထံပေးတဲ့မိထမင်းရှောက်ခနဲ့သားသမီးအားလုံးကိုစိတ်နှပြကျမ်းမာချမ်းသာပါစေကြောင်းဥစွာပနမနှုတ်ခွန်းဆက်တာပါစေဗုဒ္ဓပုစေမိဓမ္မပုစေမိတန်ခါပုစေမိပူဇော်ပါ၏အရှင်မြတ်ဗျာ2026ခုနှစ်ဂျာတာပတိသားသမီးများရဲ့အရှိအိမ်တော်ရေးတို့နဲ့ပတ်သက်ပြီးတွက်စီယာကန်ချာမှာကန်ဆာတာဟော့စတန်နဲ့ကိုဆွေးနွေးဟောပြောပေးသွားမှာပဲဖြစ်ပါတယ်။ဂျာတာပရိသားသမီးစားရဲ့ပြည်မေထမင်းရှင်ခொနရဲ့သားသမီးများမိတ်တေမိဟောင်းအပြည့်တွင်းပြပါအနက်နဲ့ရရမှာဂျာတာပရိသားသမီးများအတွက်တီကောင်းစရာတွက်စီယာကန်ချာမှာကန်ဆာတာတွက်စီယာဟော့ကိန်းလေးကိုတင်ပြပေးပါမယ်။ဂျာတာပရိသားသမီးများခင်ဗျာ2026ခုနှစ်မတ်လ3လပိုင်း20ရက်နောက်ပိုင်းမှာစပြီးတော့အရှိမြတ်တာပွင့်လန်းတာအရှိကံကောင်းတာမိမိအတွက်အနည်းဆက်သောရှစ်ရှင်းမြတ်တာရင်ခုန်ခရာအရှိစစ်အရှိမှန်ကိုစုံစည်းနိုင်တယ်မတ်လ20ရက်နောက်ပိုင်း March April May June ကောင်းတော်ပြောင်းနေကြပါကောင်းတော့အကျိုးတရားဖြစ်မယ်မတ်လ3လပိုင်း20နောက်ပိုင်း4လပိုင်း5လပိုင်း6လပိုင်းအတော်တွင်ကျောင်းလ6လပိုင်း20ရက်အတော်တွင်မှာအင်မတန်ကိုအရှိနှလုံးသားကံကောင်းတယ်သို့တော့ဂျာတာပရိသားသမီးများတဲ့ဒီနေ့ဟာအသေးပဲစားတာရှင်ဖြစ်ရတတ်ခြင်းလာခွေရခြင်းတကူလက်တနကမှုဆုံးမှာမဟုတ်ဆိုဘူးအိုးပြန်အိမ်ပြစီပွားပြတ်တဲ့နှစ်တစ်နှစ်ဖြစ်တဲ့အတွက်အဆဆရတတိထတဲ့တယ်အိမ်နောင်ရေးမမြဲတာအိမ်နောင်ရေးကွာချင်းပြတ်ဆက်လမ်းမရေထိုးရတာစိတ်သဘောထားတိုက်ဆိုင်မှုအားနေပြီးလမ်းခွဲရတာတွေဆိုးဆိုးဝါးဝါကနေမှုနဲ့ကြုံရတတ်တဲ့အတွက်ယူဆိုင်တဲ့ချက်နဲ့ဇန်နဝါရီဖေဖော်ဝါရီမတ်လ20ရက်မတိုင်ခင်နေဂျာတာပရိသတ်သမီးများရဲ့အရှိနှလုံးသားရာတီကြုံနခကဟာစာတာကန်ချမှာကန်နေနေတယ်ဂျာတာပရိသတ်သမီးအပေါင်းခယူဆိုင်စေဖို့တတိပြုတ်နိုင်စေဖို့နော်ခယူဆိုင်နိုင်စေဖို့တတိပြုတ်ဖို့စာနေနဲ့မေတ္တာရက်ခံချက်တယ်မတ်လ20ကျော်ရင်တင်တင်မြတာတယ်အရှိအိမ်နောက်ကနှလုံးသားရေးကန်ချပါကောင်းကြိုးတူတာလေးတွေပေါက်လာမယ်3လပိုင်း4လပိုင်း5လပိုင်း6လပိုင်းတော်တော်လေးကိုကောင်းပါမယ်ခုနလပိုင်းနောက်ပိုင်းတတိထားရမယ်နော်ဇန်နဝါရီလအောက်ဂတ်လစက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာနှစ်ကုန်အတော်တွင်ပိုင်းနေမှာအခုညအခုခွဲအခုချစ်အခုစိတ်ဝမ်းခွဲဥပိ္ပခာပြုဆိုင်မစင်ဘုံမစင်ပြဿနာဒေါင်းဆောင်ပြဿနာတတ်တာမလိုလားအတဲ့အတိုက်ခနောက်ချက်တွေရင်ဆိုင်ဖြစ်ရှင်းရစိတ်ပန်းကိုပန်းလူပန်းဖြစ်စေနေကြုံများဆုံများတက်လို့ဆရာအနေနဲ့အထုပ်ကယူဆိုင်သိတယ်အန်တရေညာစီတယ်မလိုလားတဲ့အတိုက်ခတ်တွေကြုံများဆုံများတက်တယ်ဒါကြောင့်ဆရာအနေနဲ့အထုပ်ကယူဆိုင်ပေးဖို့တတိပြုနိုင်ဖို့တတိထားပေးဖို့ဆရာမြတ်ရခံတယ်2026ခုနှစ်ဟာဂျာတာပရိသတ်များအရှိအိမ်နောင်ကြီးကန်နေစေတယ်အိမ်တော်မှုပြတ်ပြမှုကြုံရတတ်တယ်ရင်နဲ့အမြရှက်ခင်ဆုံးစမ်းဟလာရင်နဲ့အမြရင်နှိအောင်ရှက်ခင်ဆုံးမှပြီးတော့နာကျင်စွာနဲ့လောင်ခွက်လဲရတာအစိမ့်တက်တဲ့တစ္စိန်ချိုရိုက်ခဲ့ရတဲ့နာကျင်မှုတို့ကိုခံစားရတဲ့လို့ပြိုရွယ်ငယ်ရွယ်သူများဂျာတာပရိသတ်တော်လောက်ကောင်းဂျာတာပရိသမီတော်လောက်ကောင်းနှူးနေတဲ့နှလုံးသားဟာစိတ်တန်ရာတို့ကြုံရတယ်လို့10ကျော်တက်20ကျော်တက်ထုံနှမျိုးနှစားကိုအထုမှ30ကျော်တက်40ကျော်တက်မှာအလတ်ဆိုးရတဲ့နာကျင်ဆံမကြုံ10ကျော်တက်20ကျော်တက်တို့တတိထားပြရမယ်16 18 တော့ပိုင်းစားမှာပြဿနာရှိတယ်24 26 29 28 30ဒီပိုင်းခြားမှာဒုက္ခအန္တရာယ်များတယ်ထို့အသက်ရွယ်ဇာတာရှင်တွေတနည်းအားဖြင့်ဇန်နဝါရီဖေဖော်ဝါရီမတ်
မွေးဖွားစားတာရှင်အရာကတ်တယ်ကြာတိကျုံနခတ်တည်ရလက်ရှိကောစာတက်ကရမှာအရှိကနိုင်နေဆိုပြီးကန်စာတာရကျွန်တော်များပုံနဲ့တော့ပြီးတဲ့စာရမ်းတော့မှတင်ပြဟောပြောပေးထားတယ်အဲ့တော့ဇန်နဝါရီမွေးဖွားရှင်စားတာရှင်နေဖေဖော်ဝါရီမွေးဖွားစားတာရှင်နေမတ်လမွေးဖွားစားတာရှင်နေအထုပ်ယူဆိုင်တာတတိပြုတ်ပေးပါနှလုံးသားရေးစားတာပိုင်းအားနေတယ်အိမ်နောင်ရှင်အိမ်နောင်တင်မြဖို့အိမ်နောင်တင်မြဟာအတွက်ကတော့ကောင်းကျိုးများပြပါတယ်ကောင်းကျိုးပြုနိုင်ပါမယ်မတ်လ20ကျော်ရင်တနည်းအားဖြင့်တရားဝင်ကွာရှင်းထားပြီးသားတို့လည်းပြန်လည်းပေါင်းသိရတာတကူလက်တလန်ကွာမုတ်ဆိုးဖို့မုတ်ဆိုးမှာနော်အာမနာပါတော့စကားမိုင်းလည်းခွင့်လို့ပေးပါနော်ဟိုအထီးကျန်နေတဲ့သူလို့ဆရာရိုးရှင်တဲ့စကားရဖို့တော့မယ်ထို့သူတို့အတွက်လည်းရှင်းရှင်းမြတ်တာအချစ်တစ်တော့ပြန်လဲနှိုးကြလာတာအရှစ်အရှင်းမတို့စုံစည်းခွင့်ရတာတွေဟာ၄လပိုင်း5လပိုင်း6လပိုင်းကောင်းပါမယ်မတ်လ20ကျော်ရအဆင်ပြေလာမယ်6လပိုင်းတွင်မှာအိုသေးအိမ်အောင်တစ်တို့ထိုးတောင်ရတာတို့ကြုံညာတက်တယ်9လပိုင်း10လပိုင်း9လပိုင်းနှစ်ကောင်တော့တင်တော့ပြားစေတဲ့အချိန်တော့ကောင်းကျိုးမပြုတ်အကျိုးမပေးဘူးအစင်မပြေဘူးကောင်းကျိုးမဖြစ်ထုံးဘူးအန်တယ်ကြီးဆိုးတယ်မလိုလားတဲ့တိုက်ခိုက်မှုတွေကြုံရမယ်အနောက်ရှက်အဟံတာတွေရင်ဆိုင်ဖြစ်ရှင်းရမယ်ဂယုဆိုင်ပေးပါတတိထားပေးပါနော်ကျွန်တော်များပုံနဲ့တော့ပြီးတဲ့စာရနဲ့တော့မှာထားတဲ့အသက်အရွယ်တွေမှာထားတဲ့အချိန်တွေအချိန်ကာလရက်တွေလာတွေတတိပြုတ်ပြီးတော့ရေမှတ်ပြီးတော့ဂယုဆိုင်ပေးပါ2026ခုနှစ်မှာအရှိကံကြမှာအရှိကံစာတာအရှိစံတို့မေတ္တာရေးရာတို့ကောင်းစေခြင်းအတွက်မူလာရန်ကျောင်းသူကျောင်းသားကလေးသူငယ်တအုပ်တယောက်ချင်းဖြစ်စေတအုပ်တယောက်တည်းဖြစ်စေခဲရန်ခုနှစ်ကျောင်းစာရေးခဲမေတ္တာလက်ဆောင်ပေးပေးပါကလေးတအုပ်တစ်ချောင်းလုံးလည်းရတယ်3ချောင်း5ချောင်းစီခွဲပြီးတော့လည်းလှုပ်လို့ရတယ်ခုနှစ်ချောင်းခဲရန်ခုနှစ်ချောင်းပြည့်အောင်လှုပ်ပေးပါအရှိနဲ့ပတ်သက်ပြီးအိမ်တော်ရေးစကားများရန်ဖြစ်ရတာစိတ်ဝမ်းကွဲနေတာသားသမီးကြောင့်ငွေကြေးပြဿနာကြောင့်အိမ်မွားနဲ့ဆင်းသွားတာစိတ်အခမ်းမသိဖြစ်နေတာမပြေလဲတာညှိနှိုင်းစိတ်ဆက်လို့မရတာဘယ်လိုမှပရိပခပြဿနာတော့ကိုပြေလဲဆွမ်းမရှိဘူးဖြစ်နေတာတော့အောင်နဲ့တက်ခွန်တနွေ့နွေ့နဲ့ရင်ပူလောင်နေတာပေါက်လဲပေါက်ပွဲချက်နဲ့ပျက်စီးရုံရမှလဲဆုံးရင်နဲ့ရှင်ထဲမှာပဲအပူမိကတက်ငွေငွေနဲ့မီးကြီးခဲလောင်ကျွမ်းခံရတဲ့ရှစ်ရှင်းမြတ်တာရှင်နေဖြစ်ကြတဲ့ကြာတာပရိသားသမီးတွေဗျာနော်မွေးနေ့ကြာတာဒင်းနေ့ကိုခဲရန်ခုနှစ်ချောင်းခဲရန်ကြီးပဲခုနှစ်ချောင်းနော်ကလေးတုံကတယောက်ကိုမပြတ်မကွက်ခွဲချမ်းပြီးလဲလူလို့ရတယ်တယောက်တစ်ချောင်းစီခုနှစ်ယောက်လူလဲရတယ်3ချောင်း5ချောင်းခွဲချမ်းပြီးလဲလူလို့ရတယ်ခုနှစ်ချောင်းပြည့်စီအောင်လူပေးပါဒါဆိုရင်အရှိကံစာတာအရှိကံနေနေတာလေပြည့်ပြောင်းမယ်ကောင်းကျိုးပေါက်လာမယ်တင်းမြတ်တဲ့ကောင်းကျိုးတို့ဖြစ်သွားမယ်အစင်တရင်ပြည်သွားမယ်စိတ်ချမ်းသာကိုကြမှာအရှိအိမ်နောင်ရေးနှလုံးသားရေးအထိအငေါ့တွေအဖြတ်တွေအတိုက်တွေအနောက်ရှက်တွေမေတ္တာရေးမေတ္တာဆုံးမဲ့ကိစ္စညစ်တွေလည်းအောင်မြင်လာမယ်အစစ်စစ်အရှင်းမဲ့မေတ္တာစိတ်မေတ္တာမဲ့လက်ကောင်းလာမယ်မတ်လာ3လပိုင်း20ရက်ကြောင့်ရင်ဂျာတာပရိသတ်မြတ်အရှိရာအကောင်ဆုံးခါအရှိကံပွင့်ပြီးအရှိကံစပွင့်လန်းပြီးအောင်မြင်မှုဖြစ်တော်ပြီစောင့်ကြည့်မယ်နော်ကောင်းကျိုးတွေဖြစ်တော်မယ်အရှိအိမ်တော်ရေးကြာမရေးစီပွားရေးမြင့်မြတ်လို့တာများရှင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39ကို45လုံး3939ခွန်5လုံး6နဲ့တင်5တို့ကိုဒိုင်ရိုင်းဆက်သွယ်မြင့်မြတ်နိုင်ပါတယ်ညံဘူးတော့ကဖြစ်တော်ကို3000ကျန်အရှိအိမ်တော်ရေးကြာမရေးစီပွားရေးဆောင်ရင်ရှောင်းရင်တိတိထိုက်တဲ့အကြောင်းတရားဟုတ်တာများကိုစားနေနဲ့နေစင်တာများစားထပ်ပြီးနေခုနှစ်နေ့ခုနှစ်ရက်သားသမီးများမနက်9:00မှညနေ9:00နာရီချိန်ဆရာရဲ့တာဂီတာကြောက်တိုင်မတ်တိုင်ကပီတယ်မာကတ်ကြီးရဲ့ပြီး ACD လမ်းထဲမှာရှိတဲ့ဘေးရင်ဟော့ကတ်မှာဟောပြောလဲရှိပါတယ်။ဘာမာကြီးရက်ွက်ဓာတ်ပုံမျိုးနဲ့ဖြစ်ပါတယ်ခင်ဗျ။ခုနှစ်နေ့ခုနှစ်နံတော့ခုနှစ်ရက်သားသမီးကိုစိတ်နှပြကြားမှချမ်းသာကြပါစေ။ကြာတာပရိသားသမီးရှိရတော့အောင်မြင်နိုင်ကြပါစေ။